ပြင်ပန်းကြည့်လိုက်ရင်အခုနေနေတဲ့ဘဝကြီးကအဆင်ပြေတယ်ပြည့်ပြည့်စုံတယ်လို့ထင်ရပေမဲ့အဲ့ဒီဘဝကြီးကိုမကြိုက်နေကြဘူးဆိုရင်ပူပင်စရာမရှိဘူးပျော်စရာကောင်းတယ်လို့ထင်ရပေမဲ့ရင်ထဲမှာကွက်လက်ကြီးဖြစ်နေကြတယ်ဆိုရင်ကိုယ့်ရဲ့ version မဟုတ်ဘဲနဲ့သူများရဲ့ version တစ်ခုကိုဘဝလုပ်ပြီးနေခဲ့တယ်ဆိုရင်ကျမတို့တစ်ခုခုမှားနေတာအဲ့ဒီ what if ဆိုတဲ့ questions တွေကအရာရာကိုပြောင်းလဲပြဖို့ဖြစ်လာခဲ့တာ Welcome to the Life Lab ကျမခင်သီရီဟမ်ပါကျမဘာကြောင့်မပြောခင်မှာ The Life Lab ဘာလို့ဖြစ်လာရလဲဆိုတာနဲ့ဘယ်သူတွေအတွက်အကျိုးရှိမလဲဆိုတာကိုအရင်ဆုံးပြပြပေးချင်ပါတယ် Life Lab မှာ traditional sense အရ life hacks တွေ productivity hacks တွေကို focus လုပ်သွားမှာမဟုတ်ပါဘူးကျမတို့ဘဝအတွက်အခြေခံအကျဆုံး foundation and fundamental ဖြစ်တဲ့ identity, self-awareness, self-discovery, purpose, confidence, expectations, belief ဒါတွေနဲ့ပတ်သက်ပြီးတော့လက်တွေ့အသုံးချလို့ရတဲ့ theory တွေနဲ့အဲ့ဒါတွေကိုဘယ်လိုပြန်ပြီးတော့ apply လုပ်သွားမလဲဆိုတဲ့ဟာတွေကိုအဓိကထားပြီးပြပြပေးချင်တာပါနောက်ပိုင်းမှာလည်း one-on-one coaching နဲ့ group work sessions တွေပြုလုပ်ပေးသွားဖို့ရှိပါတယ်ဆိုတော့ the life lab ကဘဝဇက်ခုံထဲမှာဇမျိုးကြီးဖြစ်နေတယ်လို့ခံစားနေရတဲ့သူတွေအတွက်မေးခွန်းတွေထုတ်လို့ရအောင်ကိုပြန်ကြည့်တတ်အောင် introspect ပြန်လုပ်တတ်အောင်အခွင့်အလမ်းပေးသွားမယ် space တစ်ခုဖြစ်ပါတယ်ကဲဒါဆိုကျမဘဝအကြောင်းလေးကိုနည်းနည်းလေးပြောပြပါမယ်ကျမက communications လောကမှာ12နှစ်ကျော်ကြာလောက် communications and public relations professional တယောက်အဖြစ်အလုပ်လုပ်နေတာပါဒီ12နှစ်ကျော်ကာလအတွင်းမှာ agency မှာလည်းအလုပ်လုပ်တယ် corporate life မှာလည်းကျမအလုပ်လုပ်ဖူးပါတယ်ဆိုတော့ကျမရဲ့ပုံမှန်အလုပ်တရားဆိုလို့ရှိရင်အဖွဲ့အစည်းတွေ brand စီအတွက် strategic communications corporate comms crisis နဲ့ reputation management တွေအတွက် plan တွေဆွဲပေးပြီးတော့ strategic counseling တွေလုပ်ပေးရပါတယ်နောက်အဲ့12နှစ်ကျော်ကာလအတွင်းမှာပဲbanking sector မှာအလုပ်ဝင်လုပ်ခဲ့တဲ့အခါကျတော့ banking financial sectors fintech အပိုင်းတွေမှာလူတွေအလုပ်လုပ်ကြလဲဘယ်လိုစနစ်ထဲမှာအလုပ်လုပ်ကြလဲဆိုတဲ့ဟာကိုလေ့လာခွင့်ရခဲ့ပါတယ် on paper မှာကြည့်လိုက်မယ်ဆိုလို့ရှိရင်တော့ကျမရဲ့ career က solid career တစ်ခုဖြစ်တယ်လို့ပြောလို့ရတယ်ပေါ့နော်ကိုလုပ်နေတဲ့အလုပ်ကိုလည်းအတိုင်းအတာတစ်ခုထိကြိုက်တာဖြစ်တဲ့အတွက်ကြောင့်မို့လို့လေအခုလို12နှစ်ကြာအောင်လုပ်နိုင်နေတာပေါ့ချိန်တော်များများမှာလည်းအဓိပ္ပာယ်ရှိတယ်လို့တော့ခံစားရတယ်နောက်ပြီးတော့ကျမနဲ့အလုပ်လုပ်တဲ့သူတွေလုပ်ဖို့ကိုင်ဖက်တွေပေါ့ client တွေကလည်းယုံကြည်ကြတယ်နောက်ပြီးတော့မှလက်ခံလည်းမစိုးဘူးပေါ့ဆိုတော့တိတ်ပြီးတော့ဘာမှ complaint တက်စရာတော့မရှိပါဘူးအဲ့တော့ကျမဒီ12နှစ်လုံးမှာပြောနေခဲ့တဲ့ဟာက everything is okay everything is the way it is everything is enough until it is not enough တဖြည်းဖြည်းနဲ့ဘလို့ဖြစ်လာလဲဆိုတော့ကိုလုံးနေတဲ့အလုပ်ကိုကြိုက်တယ်အတိတ်ပဲရှိတယ်လို့ထင်နေရနေပြီးတော့မှရင်ထဲမှာကွက်လက်သေးသေးလေးစဖြစ်လာတာပေါ့နော်အဲ့ကနေပြီးတော့မှတဖြည်းဖြည်းနဲ့အဲ့ကွက်လက်ကြီးကကြီးလာပြီးတော့မှ void ကြီးတစ်ခုဖြစ်သွားတယ်လို့တော့ခံစားရတယ်တခုခုကတော့ click မဖြစ်နေဘူးပေါ့နော်ဒါပေမဲ့အဲ့ဒီခံစားချက်ကိုနာမည်တက်ပြီးပြောပါဘာဖြစ်နေလဲလို့မေးလို့ရှိရင်တော့နာမည်လည်းတက်လို့မရအောင်ခေါင်းစဉ်လည်းတက်ဖို့မရှိဘူးပေါ့နော်ဘာလို့လဲဆိုတော့အပြင်မှန်းကြည့်လိုက်မယ်ဆိုလို့ရှိရင်အကုန်လုံးကအဆင်ပြေနေတာဟုတ်ဒါပေမဲ့ကျမသိနေတယ်ဒီလမ်းကြောင်းပေါ်မှာဆက်သွားနေလို့ရှိရင်ငါ fulfill ဖြစ်တော့မှာမဟုတ်ဘူးလို့ယုံကြည်တဲ့အခါကျတော့ဖြည်းဖြည်းချင်းနဲ့ကျမစဉ်းစားလာတာပေါ့ဘာလို့ရင်ကောင်းမလဲဘာငါအတွက်လမ်းကြောင်းအမှန်ဖြစ်မလဲဆိုတဲ့ဟာကိုအချိန်တော်တော်ကြာစဉ်းစားနေမိတယ်ကျမတို့ turning point တစ်ခုကဘယ်အချိန်မှာဖြစ်လာလဲဆိုတော့ပြီးခဲ့တဲ့နှစ်2025 August လတုန်းကချင်းမိုင်မှာ Women in Leadership Training ဆိုတဲ့ဟာကိုသွားပြီးတော့တက်ရောက်ခွင့်ရတယ် Women in Leadership ဖြစ်တဲ့အတွက်ကြောင့်မို့လို့ကျမလိုပဲသက်ဆိုင်ရာနယ်ပယ်ကနေပြီးတော့မှ leadership position ယူထားတဲ့အမျိုးသမီးတွေရာထူးတစ်ခုယူထားတဲ့manage လုပ်နေတဲ့သူတွေပေါ့နော်ဆိုသူတို့တွေလည်းလာရောက်ပြီးတော့တက်ကြတယ်ကျမပါဝင်စုစုပေါင်း9ယောက်လောက်တော့ရှိတယ်ပေါ့နော်ဆိုတော့ Women in Leadership ဆိုတဲ့ training အရာကျမတို့ကိုသင်ပေးတဲ့ Andy Kinsandi ကဘာပြောလဲဆိုလို့ရှိရင် leader ကောင်းတစ်ယောက်ဖြစ်ဖို့တဲ့ကိုဘယ်သူလဲဆိုတာသိရမယ်ပေါ့နော်ကိုတိုင်းကဘယ်သူလဲဆိုတာမသိဘူးကိုရဲ့အုပ်ချုပ်ပုံကဘယ်လိုလဲဆိုတာမသိဘူးဆိုလို့ရှိရင်သူများပေါ်ကိုကောင်းမွန်သောအုပ်ချုပ်မှုနဲ့လုပ်နိုင်မှာမဟုတ်ဘူးလို့ Andy Kinsandi ကပြောတယ်အဲ့ဒီ leadership training မှာကျမတို့team တွေကိုဘယ်လို manage လုပ်ရမလဲကိုဘယ်လို manage လုပ်ရမလဲဆိုရယ် insights တွေ tools တွေ techniques တွေအများကြီးကိုသင်ပေးတယ်အဲ့ဒီထဲကတစ်ခုကခုနပြောသလိုပဲကိုဘယ်သူလဲဆိုတဲ့ဟာကိုသိအောင်လုပ်ဖို့အတွက် leadership training မှာကျမတို့ကို reflective လုပ်လို့ရတဲ့မေးခွန်းတွေမေးပေးတယ်
ကိုယ့်ကိုယ်ပြန်ပြီးတော့မှကြည့်တတ်အောင် mindfulness sessions တွေ journaling sessions တွေ looking inward လုပ်ဖို့ introspect လုပ်ဖို့အတွက်အခွင့်အလမ်းတွေအများကြီးပေးခဲ့တယ်ဒီ training ပြီးတော့ကျွန်မပုံမှန်အတိုင်းပဲအလုပ်ပြန်လုပ်တယ်လုပ်ငန်းခွင်နဲ့ပြန်ဝင်တယ်အဲ့ဒီမှာချခဲ့တဲ့ life missions ကိုပြန်ပြီးတော့မှအကောင့်ထဲမဖော်ဖြစ်ဘူးအဲ့ဒါနဲ့ပဲတနစ်ပြန်ကြသွားတယ်ပေါ့နော်ဒီလိုပဲ ipe နဲ့ဆက်သွားနေတာပေါ့ဂျားထဲမှာလည်းဘာလို့ရင်ကောင်းမလဲဘာဖြစ်ရင်ကောင်းမလဲဆိုတဲ့ဟာကိုအမြဲတမ်းစဉ်းစားနေခဲ့တယ်ပေါ့နော်အဲ့ဒီ leadership training မှာ life missions တွေကိုကိုယ်တိုင်ချခဲ့ပေမဲ့တကယ်တမ်းအကောင့်ထဲဖော်ဖြစ်လားဆိုတော့မဖော်ဖြစ်ဘူးဘာဖြစ်လို့လဲဆိုတော့ကိုယ့်ရဲ့ purpose ကိုသိနေသည့်တိုင်အောင်သိနေတာတခြားလုပ်နေတာတခြားဖြစ်တဲ့အတွက်ကြောင့်မို့လို့အဲ့နှစ်ခု align မဖြစ်ပဲねကျွန်မအဲ့လမ်းပေါ်ကိုရောက်မလာခဲ့ဘူးအချိန်တစ်နှစ်ပြန်ကြာသွားတယ်ပေါ့နော်ဒါပေမဲ့ခုနပြောသလိုပဲရင်ထဲမှာဖြစ်နေတဲ့ကွက်လက်ကြီးကလည်းအချိန်ကြာလာတာနဲ့များဖြည်းဖြည်းချင်းပို့ပြီးတော့ကြီးလာခဲ့တဲ့အခါကျတော့ကဲမဖြစ်တော့ဘူးငါတခုခုတော့ပြောင်းမှရတော့မယ်လုံမှရတော့မယ်ဆိုပြီးတော့တေချာစဉ်းစားတဲ့အချိန်မှာကျွန်မဘဝတစ်လျှောက်လုံးမှာကြုံခဲ့တဲ့အတွေ့အကြုံတွေ leadership နဲ့ပတ်သက်တဲ့ဟာတွေရောနောက်ပြီးတော့မှလုပ်ငန်းခွင်ထဲမှာကိုယ့်ရဲ့junior ညီမငယ်လေးတွေရှိရယ်မောင်လေးတွေရှိရယ်သူတို့တွေကနေပြီးတော့တခုခုဆိုလို့ရှိရင်အမရေဒါကတော့ဘလို့လုပ်တင်လဲဒါကတော့ဘလို့ဖြစ်တင်လဲဆိုတဲ့ဟာတွေကိုလာပြီးတော့တိုင်ပင်မေးမြန်းတဲ့အခါကျတော့အဲ့ဒီသူတို့ပြောတဲ့မေးခွန်းတွေသူတို့မေးတဲ့မေးခွန်းတွေကိုကိုတက်သိနားလေတဲ့လောက်လေးပြန်ပြောရတဲ့အချိန်သူတို့ကပြောတယ်ကြိုးရှိသွားတယ်သူတို့အဆင်ပြေသွားတယ်သူတို့မတွေးတဲ့အရင်တော့ကမတွေးမိခဲ့တဲ့ဟာတွေကိုစဉ်းစားတက်သွားတယ်တွေးမိသွားတယ်လို့ပြောတဲ့အချိန်မှာကျမ2025တုန်းကချခဲ့တဲ့ life missions နဲ့သွားပြီးတော့မှ align ဖြစ်နေတာကိုသွားတွေ့ရတယ်။အဲ့ဒါဘာလဲဆိုတော့ကိုသိတဲ့နားလေတဲ့ knowledge တွေကိုကိုတယောက်တည်းကို gatekeep လုပ်ထားတာမဟုတ်ဘဲနဲ့တခြားသူတွေအကုန်လုံးကိုပြန်ပြီးမှ sharing လုပ်ပေးခြင်းနဲ့ပြန်မျှဝေပေးခြင်းနဲ့ပြန်ပြီးပြောပြပေးခြင်းနဲ့အဲ့ဒီပြောပြလိုက်လို့ရလာတဲ့ PT နဲ့ပျော်ရွှင်မှုလည်းကျွန်မအယမ်းမှတ်မော်တယ်ပေါ့နော်။ဆိုတော့ okay အဲ့ဒါဆိုလို့ရှိရင်ဒါဟာငါအတွက်မဖြစ်မနေကိုလုပ်ရမယ် life missions ပဲလို့ကျွန်မယူဆလိုက်ပြီးတော့မှအခုဒီ the life lab ကိုစတင်ဖြစ်ခဲ့တာဖြစ်ပါတယ်။အဲ့ဒီ leadership training မှာကျွန်မချခဲ့တဲ့ life mission ကတော့ women empowerment အတွက်ပို့ပြီးတော့ဦးစားပေးခဲ့တယ်။ဒါပေမဲ့အခုကျွန်မလုပ်ချင်တဲ့ဟာက it's not just for women ရှိသမျှလူတွေအကုန်လုံးအတွက်အကျုံးဝင်တယ်တကယ်ကိုလမ်းပြောင်းနေတယ် loss ဖြစ်နေတယ်ဘာဆက်လို့လုပ်အောင်မသိဘူးဘယ်လိုလမ်းကြောင်းသွားရမလဲဘာဖြစ်လို့လမ်းပြောင်းနေတာလဲကို့အကြောင်းကိုနားမလည်ဘူးဆိုတော့သူတွေအကုန်လုံးအတွက်အကျိုးရှိမှာဖြစ်တဲ့အတွက်ကြောင့်မလို့လူတွေအများကြီးကိုလည်းကျွန်မပို့ပြီး reach ဖြစ်နိုင်မယ်လို့ယုံကြည်တယ်သူတို့ရဲ့ဘဝတွေအကုန်လုံးလည်းတနည်းအားဖြင့် touch လုပ်ပေးနိုင်မယ်လို့ကျွန်မမျှော်လင့်ထားတယ်ကျွန်မရဲ့ဖြတ်သန်းခဲ့တဲ့ career နဲ့ lifestyle ကဘာမှမထူးဆန်းဘူးတာမန်ပဲလို့တော့ပြောလို့ရတယ်ပေါ့နော်အဲ့လိုတာမန်ပဲဖြစ်တဲ့အတွက်ကြောင့်မို့လို့လေကျမလိုပဲအနေထားတူတဲ့သူတွေလည်းရှိလိမ့်မယ်ဆိုတော့ပုံမှန်ရုံးသွားတယ်အလုပ်လုပ်တယ်ကျမတို့ရောက်နေတဲ့နယ်ပယ်တစ်ခုရဲ့ career ladder ကိုကျမတို့စူးစမ်းပြီးတော့တက်တယ်ဒါပေမဲ့အဲ့ဒီ moments တွေအကုန်လုံးမှာဒီ cycle ကြီးလည်နေတဲ့အချိန်မှာဇက်မျိုးရောဖြစ်နေတာပေါ့နော်ဆိုတော့အဲ့လိုဖြစ်နေရတဲ့ဟာက weak ဖြစ်လို့လားဆိုတော့မဟုတ်ဘူးအိမ်မက်တွေမရှိလို့လားဆိုတော့လည်းမဟုတ်ဘူးကျမအမြင်ကတော့ leadership training မှာသင်ခဲ့ရတယ်တက်ခဲ့ရတော့ကလိုမျိုး introspect ပြန်လုပ်ဖို့အတွက်အခွင့်အလမ်းပေးတဲ့ space တစ်ခုမရှိနေဘူးလို့ထင်တာပါအဲ့တော့ကိုယ့်ရဲ့ full potential ကိုရောက်အောင်မသွားနိုင်ဖြစ်နေတာပေါ့နော်ဆိုတော့ life is not good ဆိုတာထက် life could be so much more ဒါကြောင့် the life lab ကိုစတင်လိုက်ရတာဖြစ်ပါတယ်ကျမတို့ရဲ့ the life lab channel ကနေပြီးတော့မှ conversations တွေပြောမယ် topics တွေအများကြီးကိုချပြမယ်ကိုလိုချင်တဲ့ဘဝကိုရောက်ဖို့အတွက် conscious decision တေချာကိုသိနေနားလည်နေတဲ့ decision တွေချပြီးတော့မှလိုချင်တဲ့ဘဝကိုဖြည်းဖြည်းချင်းရောက်အောင်သွားကြမယ်ဒီ channel ကနေ introspect လုပ်ဖို့ looking inward လုပ်ဖို့အတွက်အခွင့်အလမ်းတွေမေးခွန်းတွေမေးတဲ့အခါကြလို့ရှိရင်အပေါ်ရောင်မကြည့်ပဲနဲ့ကိုတကယ်ဘာလိုချင်တာလဲဘာဖြစ်နေရလဲဆိုတဲ့ဟာကိုသိသိချာချာမြင်အောင်ကြည့်ရမှာပါအဲ့ဒီအခါကြလို့ရှိရင်မေးလာမဲ့မေးခွန်းနေနဲ့ကိုပြန်ဖြေလိုက်တဲ့အဖြေတွေအခုလက်ရှိအနေထားကိုပြန်ပြီးတော့မှသုံးသပ်လိုက်တဲ့အခါကြလို့ရှိရင်ကျမတို့အတွက် comfortable ဖြစ်ချင်မှလည်းဖြစ်ပါလိမ့်မယ်ဒါပေမဲ့ကိုဟာတကယ်ကိုတတိရှိရှိနဲ့ကိုသွားခြင်းတဲ့ဘဝကိုရောက်ခြင်းတဲ့ဘဝကိုရောက်အောင်လုပ်မယ်လို့စိတ်ကူးထားတယ်ဆိုလို့ရှိရင်တဖြည်းဖြည်းလုပ်ရင်နဲ့အဲ့ဒီဘဝနဲ့နီးစပ်လာမှာပါဒီဗီဒီယိုကိုအဆုံးထိကြည့်နေတယ်ဆိုလို့ရှိရင်လည်းသိကြတယ်အဲ့ဒီကြည့်နေတဲ့သူကဘဝရဲ့ခက်ခဲတဲ့မေးခွန်းတွေကိုဖြေဖို့အဆင်သင့်ဖြစ်နေတဲ့သူပဲဒီဗီဒီယိုမှာပြောသွားတဲ့အကြောင်းအရာတွေဒီဗီဒီယိုမှာဆက်ပြီးတော့ပြောပြသွားမယ့်အချက်လက်တွေ topics တွေကိုစိတ်ဝင်စားတယ်သိတဲ့နယ်လို့ထင်နေဆိုလို့ရှိရင် share သွားပေးပါမျှဝေပေးပါ
နောက်ပြီးတော့ကျမတို့ဘဝမှာဘာကိုမဖြစ်မနေပြောင်းလဲချင်တာလဲကိုလိုချင်တဲ့ဘဝကဘယ်လိုမျိုးလဲဆိုတာကိုစပြီးတော့စဉ်းစားကြည့်လိုက်ပါအကယ်၍ကိုလိုချင်တဲ့ဘဝကဒါပါဆိုပြီးတိတိကျကျသိနေတဲ့သူတွေရှိတယ်ဆိုလို့ရှင်လေဒီဗီဒီယိုရဲ့ comments မှာပြောသွားပေးပါ Let's begin with it. Let's build something real. နောက်ထပ်ဗီဒီယိုတွေမှာပြန်တွေ့ပါမယ်